ကိုပြောင်းကြည်စံခန္ဓာကိုယ်ထဲမှာကြည်စံမကြံရှိပဲတနက်နဲ့အပြစ်ခံရတဲ့အမှုမျိုးကိုသင်ကြားဘူးသလားနောက်ဆုံးတန်တရားပြစ်စရာတရားခံဆိုတာလည်းရှိမနေဘူးဒီအမှုကရဲတပ်ဖွဲ့တမိုင်းမှာမကြုံဘူးသေးတဲ့အမှုတစ်ခုပဲရဲတပ်ချက်အောင်ကရဲအုပ်မမောင်ကိုပြောပါတယ်ဒါကတော့တကယ်ကိုမကြုံစဘူးထူးဆန်းတဲ့အမှုပဲဆရာမနေ့ည8:25 မိနစ်မှာတထေးကြီးဥပဘိုဟာသူ့အိမ်ချမ်းဝန်းရေကူးကန်နားမှာတနက်နဲ့အပြစ်ခံရပြီးတိတ်ဆုံးခဲ့ဒါပေမဲ့တကယ်ကိုထူးဆန်းနေတာကတိတ်ဆုံးသူရဲ့ခန္ဓာကိုယ်ထဲမှာရောအခင်းပစ်ပွားရာနေရာတဝိုက်မှာပါဘာကြီးစံအခွန်မှရှာမတွေ့ခဲ့ရလို့မှုခင်းဆရာဝန်တော်အားသင်ခဲ့ရတယ်လို့ပြောပါတယ်အခင်းဖြစ်ပွားချိန်မှာသေဆုံးသူဥပဘိုရဲ့ဇနီးနဲ့ကလေးနှစ်ယောက်လုံးလည်းအိမ်ထဲမှာရှိနေကြတာကို CCTV ကအခိုင်အမာသက်သေခံပေးနေပါတယ်တနက်တန်လိုကြားရတဲ့အချိန်မှာသူဇနီးကအိမ်ရှိဧကန်ထဲကနေဖုံးပြောနေပြေးထွက်လာပြီးကလေးကတော့အိမ်ထဲမှာပဲကစားနေတာပါဆရာလို့ရှင်းပြပါပတ်ဝန်းကျင်မှာလည်းထူးထူးခြားခြားသတိထားမိတဲ့သူမျိုးရှိမရှိမေးမြန်းလို့လည်းမရတဲ့အပြင်အခင်းဖြစ်ပွားရာနေရာအနီးတစ်ဝိုက်မှာလည်းဘာ CCTV ကင်မရာမှရှိမနေပါဘူးအပြစ်ခံရတဲ့ဒဏ်ရာတွေရှိလို့သာတနက်နဲ့အပြစ်ခံရမှန်းသိရတာကြီးစံအရွယ်အစားကလည်း 6.35 mm လို့ခန့်မှန်းရပေမဲ့ဘလို့တနက်ဘလို့ကြီးစံလဲဆိုတာဘယ်သူမှမသိနိုင်ခဲ့ဘူးလို့ရဲတပ်ချက်အောင်ကပြောပါတယ်ရဲအုပ်မမောင်ကမှုခင်းမှတ်တမ်းကိုအသေးအချာအသေးစိတ်ဖတ်ကြည့်ပြီးတော့အမှုသွားအမှုလာရတရားခံကိုရှာဖွေဖို့ကကွင်းဆက်လည်းပြတ်နေတယ်လို့လမ်းစားကလည်းပျောက်နေတာတေချာတလောက်ဖြစ်နေပြီ CCTV မှတ်တမ်းအရသူဇနီးကလည်းဖုန်းပြောနေရင်းနဲ့ပြေးထွက်လာတာဆိုတော့တရားခံကကြီးစံကိုပြန်ထုတ်သွားဖို့ဆိုတာဘလို့မှမဖြစ်နိုင်ခန္ဓာကိုယ်ထဲမှာပဲအရေးပျော်သွားတာလားစဉ်းစားစရာကတော့ဖြစ်နေတယ်မှုခင်းမှတ်တမ်းဌာနကပေါ်အောင်သိန်းကိုတစ်ချက်လောက်ဖုံးဆက်ပြီးကြီးစံကိုအရေးပျော်အောင်လုပ်ဖို့ဖြစ်နိုင်သလားဘာတွေလိုအပ်လဲတိတိချာချာလေးမေးကြည့်ပေးပါလို့ရဲအုပ်မောင်မောင်ကပြောလိုက်ပါတယ်ရဲတက်ချက်အောင်ကတော့ရဲအုပ်မောင်မောင်ရဲ့ရုံးခန်းထဲကနေပြန်ထွက်လာရင်ကြီးစံကိုအရေးပြောင်းလုပ်ဖို့ကရေခဲမှာပဲဖြစ်မှာပေါ့လို့တယောက်တည်းတွေးမိပြီးရီလိုက်မိပါတော့တင်ဆိုရင်ကောဒီမှုကိုဘလို့ဖြေရှာမလဲဘာကြောင့်သေဆုံးသူရဲ့ခန္ဓာကိုယ်ထဲမှာကြီးစံမကြန့်ရှိရတာလဲကွန်မန့်မှာသင်ရဲ့ခမန်းချက်တွေကိုရေးသွားပေးခဲ့ကိုပြောင်းကြီးစံမှန်မဲကိုအောင်ရေကြီးစံကိုအရေးပြောင်းလုပ်ဖို့တာမန်ရေခဲနဲ့တော့မရဘူးဗျအပူချိန်ကိုခံနိုင်ရှိဖို့အတွက်ပိုင်ခရက်နီးပညာကိုသုံးရင်တော့ရေခဲကြည်စံကိုဖန်တီးလို့ရတယ်လို့ကိုအောင်သိန်းကပြောတယ်ပိုင်ခရက်နီးပညာဆိုတာဘာလဲကိုအောင်သိန်းလို့ရဲတက်ချက်အောင်ကမေးလိုက်တယ်ပိုင်ခရက်ဆိုတာကဒုတိယကမ္ဘာစစ်တုန်းကသင်္ဘောချင်းတွေစောက်ဖို့တကယ်စမ်းသပ်ခဲ့တဲ့နီးပညာဗျဒါကတော့ရေခဲထဲမှာတစ်သားမြင် wood products သို့မဟုတ် carbon fiber 14% လောက်ရော့ဆက်ပြီးခဲထားတာပါဒီလိုရောလိုက်ရင်ရေခဲကကွန်ကရစ်လိုမာကျော်ပြီးအပူဓာတ်ကိုလည်းပိုခံနိုင်ရင်ရှိသွားတယ်ကျွန်တော်အသေးစိတ်ပြောပြပေးမယ်အတန်ဖမ်းထားလိုက်လို့ပြောလို့ရဲတက်ချက်အောင်ကဖုန်းကနေ record clock ကိုနှိပ်ထားလိုက်ရေခဲကြည်စံလုပ်ဖို့ဆိုရင်ပထမဆုံးသူကကြည်စံပုံစံခွက်ကိုအရင်လုပ်ရမယ်ပြီးရင်သူကရေတန်ထဲမှာအလွန်သေးငယ်တဲ့နာနိုမြင်လေးတွေကိုရော့ဆက်ပြီးရေခဲကိုမာကျောနေအောင်လုပ်ရရရှိလာတဲ့ပုံစံခွက်တဲကရေကိုနိုက်ထရိုဂျင်အရေသုံးပြီးအနှုတ်190ဒီဂရီအထိအေးခဲစေရအောင်လိုအပ်ရင်တနက်ပြောင်းရဲ့အပူချိန်လိုက်အရေးမပြောင်းအောင်စားပေါက်လို့ခေါ်တဲ့ပလက်စတစ်အစွပ်ပါစွပ်ပြီးမှပြစ်လို့ရမှာဗျ။ Cotton fiber ဂုံးမြင်ဒါမှမဟုတ်ရင် wood pulp လို့ခေါ်တဲ့တစ်သားမြင်တစ်မျိုးမျိုးတော့သေဆုံးသူရဲ့ခန္ဓာကိုယ်ထဲမှာကြံမကြံစစ်ဆေးကြည့်ရမယ်။ဒါပေမဲ့ဒါတွေကိုလုပ်ဖို့တော့လိုအပ်ချက်တွေများသေးတယ်။အသေးစိတ်ကို email ပို့ပေးလိုက်မယ်လို့ကိုအောင်သိန်းကပြောပြီးဖုန်းချသွားပါတယ်။ဒီလိုရေခဲကြည်စံတစ်ခုကိုဖန်တီးဖို့ဘာတွေလိုအပ်သေးတယ်လဲ။ဒီအချက်လက်လေးကနေတစ်ဆင့်တရားခံကိုဘယ်လိုဆက်လက်ဖော်ထုတ်သွားမလဲဆိုတော့ကိုပြောင်းကြည်စံရဲအုပ်မောင်မောင်ကရဲတက်ချက်အောင်ထပ်မံဖြည့်သွင်းထားတဲ့မှုခင်းမှတ်တမ်းတွေကိုတီတီချာချာကိုဖတ်ရှုပြီးသေဆုံးသူရဲ့ခန္ဓာကိုယ်ထဲမှာ wood cellulose fiber တစ်သားမြင်ပါတဲ့အရေးကြီးကိုတွေ့ရှိတယ်ဆိုတော့တက်တည်တစ်ခုတော့ရပြီပေးပို့ထားတဲ့အချက်အလက်တွေရအရမ်းမာကျောတဲ့ရေခဲကြည်စံရဖို့ကအနှုတ်80ဒီဂရီလောက်အထိချနိုင်တဲ့ဆက် ultra lower freezer နဲ့လေခုန်နေတဲ့ကြည်စံကပြစ်လိုက်တဲ့အခါပွဲထက်တော့ကြည်စံထဲမှာလေခုန်မနေအောင်လေစုပ်ထုတ်တဲ့ဆက် vacuum chamber လဲလိုမယ်နောက်ပြီးတော့ 6.35 mm တိကျတဲ့ကြည်စံပုံစံခွက်လဲလိုမယ်ပြီးတော့အသုံးပြုဖို့အတွက်လက်နက်ကလည်းပုံမှန်တနက်ဆိုရင်ပြစ်လိုက်တဲ့အခါရမ်းပေါက်ကွဲတဲ့အချိန်ကြောင့်ရေခဲကြည်စံကပြောင်းနေတဲ့အရေးပျော်သွားရင်ပျော်သွားဒါမှမဟုတ်ရင်ရေခဲကအရမ်းကျွတ်တဲ့အတွက်တနက်ထက်ကထွက်လာတဲ့အချိန်ကိုမခံနိုင်ပဲပုံစံပြက်ပြီးအမုံလဲပြစ်သွားနိုင်တယ်ဆိုတော့
တရားခံကအမှားယွင်းမရှိအောင်ပိုစိတ်ချရတဲ့လေပီအားသုံးတနက်အဲခန်းနဲ့ပြစ်တာမျိုးဖြစ်ဖို့တော့များတယ်။ Ultra lower temperature အထိအေးခဲနိုင်တဲ့စက်မျိုးကိုတာမန်အိမ်တွေမှာတော့မသုံးကြဘူး။ဒီတော့တေဆုံးသူနဲ့ပတ်သက်သူတွေထဲမှာဒါကိုအသုံးပြုနိုင်တဲ့လုပ်ငန်းမျိုးဥပမာအသားငါးရောင်းဝယ်ရေးလုပ်ငန်းတို့ဆေးဘက်ဆိုင်ရာဓာတ်ခွဲခန်းသုံးပစ္စည်းတွေရောင်းချတဲ့လုပ်ငန်းဒီလိုလုပ်ငန်းမျိုးတွေကိုလုပ်ကိုင်သူတွေဒါမှမဟုတ်ရင်ဒီလုပ်ငန်းတွေနဲ့ပတ်သက်နေသူတွေကိုရှာဖွေမှတ်တမ်းတင်ပြီးရင်ဒီလိုအေးခဲစီတဲ့ရေခဲဆက်မျိုးကိုသုံးမယ်ဆိုရင်ပုံမှန်အိမ်သုံးမီတာထက်လျှက်စစ်မီတာကပိုပြီးသုံးဆွဲရမှာဆိုတော့သူနဲ့ပတ်သက်သူတွေတဲကတာမန်အိမ်သုံးမီတာထက်မီတာပိုသုံးတဲ့သူစီးရင်တွေကိုပါခြေရာခံဖို့အချိန်မဆွဲဘဲနဲ့စလုပ်တော့လို့ရဲအုပ်မောင်မောင်ကပြောလိုက်ပါဒီအချက်လက်တွေကိုအခြေခံပြီးတွေးရှိလာမဲ့တန်တရားတရားခံကိုရှာဖွေဖမ်းဆီးဖို့ဘလို့ခိုင်မာတဲ့သက်သေခံချက်တွေကိုထပ်မံစစ်ဆေးပေါ်ထုတ်သွားမလဲဆိုတာကိုပြောင်းကြည်စံခန္ဓာကိုယ်ထဲမှာကြည်စံမကြံရှိအောင်ရေခဲကြည်စံကိုသုံးသွားခဲ့တဲ့တရားခံကိုဘလို့ရှာဖွေပေါ်ထုတ်ခဲ့တယ်လဲဆိုတော့တန်တရားရှိသူကိုမင်းမောင်ကအာတိတ်ဒေတာကငါးတွေကိုတင်သွင်းပြီးရှားပါငါးမျိုးစိတ်တွေရောင်းတဲ့သူပါသူ့မှာငါးဥတွေကိုမပုတ်တော့အောင်သိမ့်ဖို့အတွက်အနှုတ်90ဒီဂရီအောက်ချနိုင်တဲ့ cryogenic freezer တွေလည်းရှိတယ်သူ့လုပ်ငန်းထဲမှာလည်းငါးကန်တွေနဲ့အေးကန်တွေမှာအပြည့်ပဲကျွန်တော်တို့ကိုမင်းမောင်ကိုခေါ်ယူစစ်ဆေးလိုက်ရမလားလို့ရဲတက်ချက်အောင်ကသတင်းပို့ပြောကြပါရဲအုပ်မောင်မောင်ကနေအောင်အောင်ကြီးနည်းနည်းထက်အပင်ပန်းခံလိုက်ပါဦးအခုချက်ချင်းပဲဗတ်ကြီးစီကိုသွားပေးဖို့ပြောလိုက်ပါဗတ်ကြီးဆိုတာကအမောင်လောကတွေကပွဲစားထောင်တွက်ဘာပဲလို့သူ့စီမှာအဆက်အသွယ်အဟောင်းတွေတော်တော်လေးရှိသေးတယ်အခုကတော့ဘီယာဆိုင်လေးဖွင့်ထားပြီးလူပြော်တယောက်လိုဖြစ်နေသူထောင်ကြတော့ကရဲအုပ်မောင်မောင်ကိုအကူကြီးတောင်းခံလို့သူသမီးနဲ့မိန်းမကိုနောက်ွယ်ကနေစောက်ရှောက်ပေးထားတာအခုဆိုသူသမီးက IS ကျောင်းတစ်ခုမှာ grade 9တောင်တက်နေပြီသူ့မိသားစုကတော့ဗတ်ကြီးကရဲအုပ်မောင်မောင်နဲ့အခုလိုအဆက်အသွယ်ရှိနေတာကိုမသိကြဘူးရဲတကြက်အောင်ကလူသူရှင်းတဲ့လမ်းကြားတစ်ခုမှာဗတ်ကြီးနဲ့နှုတ်ဝက်စွာတွေ့ဆုံပြီးသတင်းရယူဖို့စောင့်ဆိုင်နေပါတယ်ဗတ်ကြီးကဒီလိုအစ်စ်မြင့်လေတနက်အဲခန်းတနက်မျိုးကဝယ်မဲ့သူရှားတယ်ဒါပေမဲ့လွန်ခဲ့တဲ့တစ်လလောက်ကရှားပါငါးတွေရောင်းတဲ့တတိတယောက်ဝယ်သွားတယ်သူကနီးပညာပိုင်းလဲနားလေနာမည်တော့အတိအကျမသိရဘူးဒါပေမဲ့သူကအဲ့ဒီတနက်ကိုအစိတ်စိတ်အမွာမွာဖြုတ်ပြီးငါးကန်အပိုပစ္စည်းဆိုပြီးနေဆက်ကနေရောသွင်းခိုင်းခဲ့တာလို့တော့သိရတယ်ဆရာပြီးတော့ရဲအုပ်မောင်မောင်လိုချင်တဲ့လက်နဲ့ဝယ်တော့က online ကနေငွေပေးချေခဲ့တဲ့ e-slip မိတ္တူတစ်စောင်မှာထုတ်ပေးလိုက်ပါ e-slip မိတ္တူကိုကြည့်လိုက်တော့နာမည်နဲ့ငွေလွှဲခဲ့တဲ့အကောင့်ကိုတက်ထားတာကိုလည်းတွေ့ရတယ်ကိုပြောင်းကြည်စံရဲတက်ချက်အောင်ကတရားခံကိုဖမ်းဖို့တက်တေအချက်အလက်တွေစူးစီးပြီးတော့ရဲအုပ်မောင်မောင်ကနေတဆင့်မင်းမောင်ကိုရှာဖွေစစ်ဆေးခွင့်တောင်းခံခဲ့ပါရဲအုပ်မောင်မောင်ကအဖွဲနှစ်ဖွဲခွဲပြီးမင်းမောင်ရဲ့လုပ်ငန်းခွင်နဲ့နေအိမ်ကိုတပြိုင်နက်တည်းဝင်ရောက်ရှာဖွေစေခဲ့ပါတရားခံမင်းမောင်ကနေအိမ်ကနေထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့ရဲတက်ချက်အောင်ရဲ့ဖမ်းဆီးမှုကိုခံခဲ့ရပါတရားခံမင်းမောင်ရဲ့နေအိမ်မှာCuban KG1 PCP Air Pistol တစ်လက်ကိုဖြုတ်ထားပြီးနေရာခွဲသိမ်းဆည်းထားတာကိုရှာဖွေတွေ့ရှိခဲ့တယ်လို့သူ့ရဲ့လုပ်ငန်းခွင်တွင်မှာလည်းအနှုတ်90ဒီဂရီအောက်ချနိုင်တဲ့ cryogenic freezer လေစုပ်ဆက် vacuum chamber နဲ့သူ့ရုံးခန်းထဲမှာဖန်ဖလင်းနဲ့သိမ်းဆည်းထားတဲ့ wood cellulose fiber တစ်သားမြင် 6.35 mm တိကျတဲ့ကြည်စံပုံစံခွက်တို့ကိုသက်သေခံအဖြစ်သိမ်းဆည်းရမိခဲ့ပါတယ်ဒါအပြင် online ကနေငွေပေးချေခဲ့တဲ့ e-slip ကလည်းမင်းမောင်ရဲ့ဘဏ်အကောင့်ကနေစတင်ခဲ့တယ်လို့ဘဏ်ဘက်ကသက်သေခံစာတစ်စောင်ပေးပို့လာခဲ့ပါတယ်ရဲအုပ်မောင်မောင်ကရဲတက်ချက်အောင်ကိုသူ့ရုံးခန်းကိုခေါ်လိုက်ပြီးတလက်စာတဲ့ဗတ်ကြီးစီကရတဲ့အချက်လက်မှတ်တမ်းမိတ္တူကိုလက်နက်မှောင်ကိုအမှုလိုက်နေတဲ့အမှုလိုက်စီကိုလွှဲပေးပါအောင်လို့ပြောရင်းအမှုကိုပိတ်လိုက်ပါ